အားလုံးပဲမင်္ဂလာပါဒီနေ့တော့ကျွန်တော် unboxing လုပ်ပေးမှာကဒီမှာ Huawei ရဲ့ Mate XS2 ပေါ့နော်ဒါမကြသေးခင်မှာထွက်ထားတဲ့ကောင်ဆိုတော့ဒီကောင်လေးကိုကျွန်တော် unboxing ဒီနေ့လုပ်ပေးမှာပေါ့နော်အရင်ဆုံးဒီကောင်ကကျွန်တော်တခုကြိုပြီး request လုပ်ထားချင်တာကဒီကောင် not for sale အလုံးပေါ့နော် not for sale ဆိုတော့ကျွန်တော်ဒီ testing unit review unit ပေါ့နော်တနည်းအားဖြင့် sample အတွက်အလုံးဆိုတော့ sample အတွက်အလုံးဖြစ်တဲ့အတွက်ဒီကောင်မှာပါလာတဲ့ဒီတချို့တော့ accessories တွေတချို့တော့ဟာတွေကတကယ်ကျွန်တော်တို့ဒီဘယ်လိုပြောရမလဲတကယ်ဟို end user လက်ထက်ကိုရောင်းမဲ့အလုံးနေနဲ့ရှင်းမယ်ဆိုရင်တော့နည်းနည်းလေးကွာခြင်းလဲကွာလိမ့်မယ်ပေါ့နော်မကွာခြင်းလဲမကွာဘူးတေချာတော့မပြောတတ်ဘူးဒါပေမဲ့ဒီက testing unit review unit ဆိုတဲ့ဟာကိုကျွန်တော်ကြိုပြီးအသိပေးရပါတော့ဆိုတော့ကျွန်တော်တို့ဒီ unboxing လေးစမယ်ဒီ Mate XS2 ကဟိုတော့မှမိတ်ဆက်သွားတလို့ဒီကောက်မှာအဓိကအားသာချက်ကပို့ပြီးတော့ပေါ့တယ်ပို့ပြီးတော့ပါတယ်ပို့ပြီးတော့ durable ဖြစ်တယ်နောက် Falcon Wing design နဲ့ဒီ follow လို့ရအောင်လုပ်ထားရဆိုတဲ့အချက်ကလေးကကျွန်တော်တော်တော်လေးစိတ်ဝင်စားဖို့ကောင်းတဲ့အချက်တွေပေါ့နော်โอเคအဲ့တော့ကျွန်တော်တို့ပြောနေတာကြပါတယ်စ unboxing လုပ်ပါမယ်ဝါလုံးဝဒီ boot packaging ကတော့ premium packaging ပဲအေးပေါ့လေဒီဈေးနှုန်းကလည်းဒီကောင်းရဲ့ဈေးနှုန်းကဘယ်လောက်လဲအောင်မသိဘူးမှတ်တော့မပြောဒီ foldable phone ဆိုတဲ့အတိုင်းပဲ premium packaging နဲ့ပဲသူလာမှာပေါ့နော်ဝါဒီမှာစစချင်းကျွန်တော်ဖွင့်လိုက်တာနဲ့မြင်ရတဲ့ဟာတွေကတရုတ်စာတွေပေါ့နော်အကယ်၍ဒီကောင်တွေကကျွန်တော်အထင်ပြောမယ်ဆိုဒါဒီ global version ရောက်မယ် end user ကိုရောက်မယ်အလုံးနေဆိုရင်တော့ဒါ English version နဲ့ဖြစ်လိမ့်မယ် okay အဲ့တော့ကျွန်တော်တို့ဒါလေးကိုပြီးမှကြည့်မယ်ပါတာတော်တော်ပါတယ်တကယ်ပါတယ် foldable phone တစ်လုံးအနေနဲ့ကြည့်မယ်ဆိုရင်တော့လုံးဝပါတဲ့ feeling နောက်ပေါ့တာလည်းဒီမှာကျွန်တော်တော်တော်ကြီးကိုပေါ့တယ်ဆိုတော့ Huawei က foldable phone တွေမှာနည်းနည်းလေး advance ရောက်လာပြီလားပေါ့နော်ပြီးတော့နောက်တစ်ချက်ကကျွန်တော်တို့ foldable phone တွေကအရင်တုန်းကဆိုရင်ဗျာသူတို့ကဟိုဘယ်လိုပြောမလဲဒီ design ဘက်ကို innovation လုပ်လိုက်တဲ့အတွက်ခောက်လို့ပြုလို့ရတဲ့ပုံစံဖြစ်သွားတယ်ဒါပေမဲ့အခုနောက်ပိုင်းမှာသူတို့ကအဲ့ဒါကိုပို့ပြီးတော့ durable ဖြစ်အောင်လုပ်လာတဲ့ချက်ကစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်တခြား foldable phone တွေလည်းဒီလိုပါပဲသူအဓိကသွားတဲ့ target က durable ဖြစ်အောင်လုပ်လာတဲ့ target ကိုပို့သွားတယ်ပေါ့နော်ဆိုတော့ဒီဘူးလေးမှာဘာတွေပါမလဲဝါကာဗာလေးပါပါတယ်ဒီမှာ century ပေါ့နော်ဆိုတော့ဒါဒီ Mate XS2 ရဲ့ cover လေးပါcover ဆီလီကွန်လို့ပြောရမလားဘာလို့ပြောရမလားမသိဘူးဆီလီကွန်တော့ဟုတ်တယ်ဒါပေမဲ့ဒီအနားတွေကိုသူ plastic လေးနဲ့ပြန်အုပ်ပေးထားတယ်မိုက်တယ်ဆိုတော့ဒီရာကို fold လုပ်တဲ့အချိန်မှာဖြန်းတဲ့အချိန်မှာ online ဖြစ်လို့ရအောင်ပါသူလုပ်ထားတာပေါ့နော် okay cover လေးကိုကျွန်တော်ပြီးမှ set တက်ကြည့်ပါမယ်ပြီးတော့ဒီဘက်ဘူးထဲမှာဘာပါလဲဆိုတော့ဒီဘက်မှာလည်းဘူးတူဘူးပါသေးဘောနော်။နောက်ဒီမှာကျွန်တော် charging ဘာညာပါမယ်ထင်တယ်။ဟုတ်လေ။ဆိုတော့ဒါပါပဲဒီဘူးထဲမှာဘာမှမရှိတော့ပါဘူး။ဒီမှာက charging ကသူက block speed ကို support လုပ်ပေးထားလဲဆိုတော့ Huawei ရဲ့ super charge တဲ့66 watt ကိုသူ support လုပ်ပေးထားပါတယ်။ဆိုတော့အသွင်နေရာမှာလည်းလုံးဝ quick charge ပေါ့နော်။ Huawei ရဲ့ super charge ဒီမှာ USB ကြိုးပါမယ်။ဆိုတော့ဖုန်းထဲမှာပါတာတွေကတော့ဒါပဲအဲ့တော့ကျွန်တော်တို့ဖုန်းကိုပဲဆက်ကြည့်ဖို့လိုပါတော့မယ်ဒါကတော့တိတ်မထူးဆန်းပါဘူးဒါပေမဲ့ cover လေးတော့မိုက်တယ်ဘုံ packaging ကတော့တော်တော်မိုက်ပါတယ်ဆိုတော့ကျွန်တော်တို့ဟာမိုက်တယ်ဗျာတော်တော် Falcon Wing ဆိုတာသူဒီနားမှာပေါ့နော်ဒီ double 4ပေါ့နော်ဒီဘက်ကလည်း follow ပေးလို့ရတယ်ဒီဘက်ကလည်း follow ပေးလို့ရတယ်အဲ့လိုပုံစံနဲ့သွားထားတဲ့အတွက်သူကဒီဟာမှာလုံးဝအစင်းရမထင်ဘူးအစင်းရဆိုတာကျွန်တော်တို့ဒီအလင်းပြန်အလင်းနဲ့ထိုးလိုက်မယ်ဆိုလို့ရှိရင်ဒီနေရာမှာဒီဘယ်လိုပြောရမလဲ line လေးတစ်ခုမြင်နေရဗျာတခြား foldable phone တွေဆိုအဲ့ဒါကိုမထင်အောင်သူလုပ်ပေးထားတယ်ဆိုတော့ဒီလိုမျိုးကျွန်တော်တို့ဒီလိုပေါ့နော်ဒီမှာ follow ပြီးတော့ကင်မယ်ဆိုရင်လည်းဒီကောင်ကပါတယ်ဗျတော်တော်မစိုးဘူးလို့ပြောလို့ရမယ်။ Okay အဲ့တော့ကျွန်တော်တို့ setup လေးလုပ်ကြည့်ရအောင်။ဆိုတော့ဒီမှာကျွန်တော်တို့ဒီဟိုနေပေါ့နော်တကယ်သူတို့ဟိုဘယ်လိုပြောရမလဲဒီ pot တွေအကုန်လုံးဒီ frame မှာသူထည့်ပေးထားတယ်။ထည့်ပေးလိုက်တဲ့နေရာရဲ့ဒီဘက်ဘေးနေရာမှာ glass ပေါ့နော် display only တည်တံ့မှထားတယ်။ဆိုလိုချင်တာကသူဒီနေရာမှာပဲဒီ USB Type C ပေါက်ပါမယ်။အဲဒီမှာဒါကို unfold လုပ်ဖို့အတွက် click လေးပါမယ်။ volume button တွေပါမယ်။ fingerprint power button ပါမယ်။ camera 3လုံးပါမယ်ပေါ့နော်။ဆိုတော့အဲ့လိုလုပ်ပေးလိုက်တဲ့အတွက်သူဒီထက်ဟိုဘယ်လိုပြောမလဲတခြား foldable phone တွေတဲ့သူပါအောင်ပို့ပြီးတော့လုတ်လိုက်နိုင်တယ်လို့ထင်တယ်ဒီမှာသူ့ရဲ့အထူဆိုဒီမှာမြင်ရတဲ့အတိုင်းပဲဒါတော်တော်ပါတယ်လို့ပြောလို့ရတယ်ပေါ့နော်
ငါပြောလက်ထဲမှာကန်ရတဲ့ဟာကကျွန်တော်တို့တာမန်ဖုန်းတစ်လုံးကိုကန်ထားတဲ့ဟိုအယူအနေပေါ့နော်အရွယ်အစားပဲအထူကအဲ့လောက်ပဲရှိရဲဆိုတော့ဒါ foldable phone တစ်လုံးအနေနဲ့တွက်မယ်ဆိုရင်ကျွန်တော်တို့အများကြီးimprove ဖြစ်လာရလို့ပြောရမှာပေါ့နော် okay ဆိုတော့ကျွန်တော်တို့ဒီမှာ setup လေးတစ်ချက်လုပ်မယ် Wi-Fi ကိုချိန်ခိုင်းပါတယ်ဒီလို setup လုပ်နေတဲ့အချိန်မှာကျွန်တော်ဖွင့်လိုက်မယ်ဆိုရင်ဟောဒီမှာမြင်တဲ့အတိုင်းပဲဒါပေမဲ့တခုရှိရတော့လိုဖွင့်တဲ့အချိန်မှာကိုကလက်အားကိုမပြုတ်ဘူးဆိုလို့ရှိရင်နှေးတယ်မတက်လာတော့တလားဒီလက်နဲ့ပြန်ပြီးတော့ဖြန့်ရတဲ့ဟာလေးတခုတော့ရှိနေမှာပေါ့နော်လက်လွန်ချေလွန်တော့မဖြစ်စေနဲ့ဘာလို့လဲဆိုတော့ဒီဘက်ကိုကြော်သွားပြီဆိုလို့ရှိရင်ဒါကျိုးပြီပေါ့နော် okay အဲ့တော့ကျွန်တော်တို့ setup လေး set လုပ်မယ်ဒီ account တွေဝင်ပြီးသွားပြီဆိုလို့ရှိရင်တော့ဒီမှာ find device ပါညာပေါ့နော်ဆိုတော့ password ကိုတစ်ခါလေးရိုက်ခိုင်းပါတယ် password ရိုက်လိုက်ပါမယ်မိုက်တာတော့တော်တော်မိုက်တယ်ဗျလက်ထဲမှာကန်ပြီးတော့သုံးရတာလေဟိုဘယ်လိုပြောရမလဲဟို tablet အသေးလေးတစ်လုံးကိုသုံးနေရတဲ့ feeling အပြည့်အဝရရပါတော့ဆိုတော့သူ follow တဲ့ design တွေဘာညာအကုန်လုံးကဒီဟောမှာ improvement အရန်ဖြစ်လာရလို့ပြောလို့ရတယ်အရင် make XS2 ကလည်းကျွန်တော်သွားစမ်းဘူးသေးတယ် XS2 ကတော့ XS ထက်ဆိုင်အများကြီးပိုမိုက်လာရလို့ပြောလို့ရတယ်ဗောနော်ဆိုတော့ဒီမှာခေါက်လိုက်တာနဲ့တွားဖြစ်သွားမယ်တခုတော့ရှိတာဗောနော်ဒီကောင်ကဒီအပြင်ဘက်ကိုဘယ်လိုပြောပြလဲ outside ကိုဟိုနေ follow ရတဲ့ design သုံးထားတဲ့အတွက်ကျွန်တော်တို့ဒီဘောင်းမေတွေဘာညာထည့်မယ်ဆိုရင်ဒီ display ရောနှစ်ဖက်လုံးက sketch ထင်ဖို့ရာခိုင်နှုန်းပုံများတယ်အဲ့အတွက်အဲ့တစ်ခွက်ကတော့ကျွန်တော်နည်းနည်းလေးထိမ့်ပြီးကန်ရမယ့်ပုံစံမှာရှိရပါတော့ဆိုတော့သူ cover လေးကဘယ်လိုတက်ရမှာလဲဆိုတော့ cover လေးအရင်တက်ကြည့်လိုက်ပါမယ်ဆိုတော့ဒီမှာဒါကိုခွာမှာပေါ့ remove all release before use it okay ဟုတ်တယ်အသေးရစီရဒါပေမဲ့သူ့ပုံစံကြည့်ရအရန်တောက်တောက်တင်းတင်းဖြစ်တဲ့ပုံစံတော့သိတာလေဗျာမလီဆိုတော့ဒီလိုကွေးပြီးတော့ဒီလိုကာဗာကိုတက်ထားမှာဟုတ်တယ်ဟာအဲ့ဒါဆိုရင်ကျွန်တော်ကဒီဖြန့်ပြီးသုံးချင်ဒီကာဗာကြီးကိုဖြုံမှာပေါ့ဆိုရင်တော့အဲ့တော့ကနော်ကာဗာဆိုတော့ကာဗာကိုသုံးချင်တယ်ဆိုရင်အော်ဒါကိုဖြုတ်ပြီးတော့မှဒီမှာဖြန့်ဖြုတ်ရတာခက်တော့မခက်ပါဘူးသုံးတမျိုးကြီးပဲနော်ငါတော့စိတ်ရှိအပြင်ကိုချိုးရအကျင့်ပါနေဟောတမျိုးပဲသူကပါလေဟိုတိတ်မအဆက်တယ်လို့ပဲဒါပေမဲ့တခုရှိရခုနကကျွန်တော်ပြောလို့မျိုးပေါ့နော်ဒီအနောက်ဘက်မှာ sketch ထင်နိုင်တဲ့အတွက်ဒီကောင့်ကိုကျွန်တော်တို့ဒီဘောင်းမေတွေပါညာထည့်မယ်ဆိုတော့ဒီလို cover တက်ကင်ပြီးတာတော့အဆင်ပြေရပေါ့နော်ဒါပေမဲ့ပုံမှန်တိုင်းသုံးတဲ့အချိန်မှာဆိုတော့ဒီ cover ကြီးတက်ကင်ကတိတ်အဆင်ပြေနေမှာမဟုတ်ဘူးတမျိုးကြီးပဲလို့ခံစားရတယ်အဲ့တော့ကျွန်တော်ဖုန်းကြောင်းဘက်ကိုပြန်သွားအောင်ဖုန်းကြောင်းကိုသွားမယ်ဆိုရင်ဒီကောင့်ရဲ့ display ကဒီလိုမျိုးကျွန်တော်တို့ဖြန့်ထားတဲ့အချိန်မှာ 9.8 လက်မှရှိရဲကျွန်တော်မျိုးဒီလိုမျိုး4လို့လိုက်တဲ့အချိန်မှာ 6.5 လက်မှအဲ့တော့မှကျွန်တော်တို့120 Hz တို့ဒီရာအနည်းလုပ်ပေးထားရပါတော့ high refresh ပါလာတယ်ဒီမှာကျွန်တော်တို့ဒီမှာ screen resolution refresh ကိုကျွန်တော်ကြည့်မယ်ဆိုရင်ဒီမှာheight ကိုထားလို့ရတယ်120 Hz dynamic ကဒီ balance ဖြစ်မှာပေါ့နော်ဒီ smoothness battery life and maximum refresh နှစ်ခုကြာမှာ balance ပြင်မယ်ဒီမှာ 60 Hz ပါလာမယ်ဆိုတော့ height ကိုသွားမလား dynamic သုံးမှာကြိုက်တာသုံးလို့ရမယ်ပြီးတော့ဒီကောင်ရဲ့ကင်နေနဲ့လက်ထဲမှာကင်ထားတဲ့17နိုင်17မိနစ်တဲ့ကင်နေနဲ့ကင်ထားတဲ့အလေးချိန်ပေါ့တာလေဒီကောင်ရဲ့အလေးချိန်ကစုစုပေါင်းမှာ255 gram ဆိုတော့ပြောမယ်ဆိုရင်ဒါကျွန်တော်တို့ဒါပုံမှန် foldable phone တွေထဲမှာတော်တော်လေးပေါ့ရဲ့အထက်မှာပါတယ်တကယ်ဖုန်းအကြီးစားကြီးဖြစ်တဲ့ဒီ iPhone 13 Pro Max တို့Galaxy S22 Ultra နဲ့ရှင်းလိုက်မယ်ဆိုတော့ဒီကောင်အရန်ကြီးတော့မကွာသွားတော့ဘူးပေါ့နော်အလေးချိန်ပိုတိတိတတ်တာမများနေတော့ဘူးဒါပေမဲ့ဒီကောင်မှာကျွန်တော်သိအားမရတဲ့အချက်လေးတစ်ချက်ရှိရပေါ့နော်သူတို့ဒီ chip shortage ပေါ့နော် chip Huawei မှာ chip ပြတ်လက်နေတဲ့ပြဿနာကြောင့်သူ့မှာသုံးပေးလာတဲ့ chip က Snapdragon 888 4G ကိုပဲသုံးလာတယ်ပေါ့နော်ဆိုတော့ဒီကောင်က 4G version ပဲ Snapdragon 888နဲ့လာမယ်ပြီးတော့ battery ကဒီကောင်မှာ4600 mAh ပါလာမယ်ပေါ့နော်4600 mAh ဆိုတော့ဒီအကယ်၍ကျွန်တော်ဒီ tablet တစ်လုံးအနေနဲ့သုံးမယ်ဆိုရင်သူလုံလောက်ပါမလားပေါ့နော်တကယ်ကျွန်တော်အချိန်ပြည့်တနေ့ကုန် one day use တော့ခံနိုင်ပါမလားဆိုတာကျွန်တော် review ကြရင်တော့ပြန်ပြောပြမယ်ပေါ့နော်ပြီးတော့ဒီကောင်မှာကျန်တဲ့အပိုင်းပြောကြရဆိုလို့ကင်မရာပိုင်းရှိမယ်ကင်မရာပိုင်းမှာဒီကောင်ကဒီအရှိဘက်မှာ ultra wide camera ကိုသုံးပေးထားတယ်ပေါ့နော်ဆိုတော့သူအဓိကသွားကျင်တဲ့ target ကကျွန်တော်တို့
ဘယ်လိုပြောဒီ video call တွေပိုင်းမှာအဆင်ပြေအောင်သူဒီ ultra wide ကိုထည့်ပေးထားတယ်လို့သူကတော့ညွှန်းထားရပေါ့နော်ဒီနောက်ကျောဘက်မှာကျတော့သူဒီဟင်းကင်မရာကိုသုံးပေးထားတယ်ပြတယ်ဒီမှာဒီဘက်မှာ50 megapixel main sensor နောက်30 megapixel ultra wide နဲ့8 megapixel telephoto ပေါ့နော်ဆိုတော့ကင်မရာပိုင်းမှာလည်းဒီကောင်ကဒီ Huawei ရဲ့တကယ်ဟိုနေ့နေကျွန်တော် P50 Pro မှာပါလာပြီးသား features တွေအကုန်လုံးပါလာတယ်ဗောနော်နောက်ခုနဒီမှာဒါလေးတစ်ခုဗောနော်ဒီဟာလေးတစ်ခုကစမ်းလို့တော်တော်လေးအဆင်ပြေတယ်ဘာလဲဆိုတော့ကျွန်တော် selfie ရိုက်မယ်ဆိုရင်ဒီမှာမြင်ရရဗောနော်မြင်ရရဆိုတာက beauty mode off light ပါအောင်မယ်ဒီမှာဒီလိုမျိုးဗောနော်ဒါကိုရုပ်ကိုကျွန်တော်မြင်နေရတယ်ဟိုဘက်မှာကျွန်တော်ရုပ်ကိုမြင်ရလားမသိဘူးမြင်ရဗောနော်ဆိုတော့ selfie ရိုက်မယ်ဆိုရင်ဒီလိုရိုက်လို့ရတယ်ဗောနော်နည်းနည်းအောင်ဒီစီကျန်းသလားမသိဘူးနော်โอเคအဲ့တော့တခြားသောအပိုင်းတွေမှာကဒီကောင်းရဲ့ speaker လေးကိုကျွန်တော်တစ်ချက်စမ်းကြည့်မယ်ဗောနော် speaker ကတော့ဘယ်လို quality အနေထားရှိမလဲဗောနော်โอเคstereo speaker နော် dedicated port နှစ် port နဲ့ကျန်းကြပဲအတန်ထွက်ကတော့တော်တော်ကောင်းတာ vibrate ရတာပါခံစားနေရတယ်ဒီဖုန်းမှာပေါ့နော်โอเคအဲ့တော့ကျွန်တော်ရဲ့ဒီ XS2 unboxing လေးကတော့လောလောဆယ်ဒီလောက်ပဲပေါ့နော်ဒီကောင်နဲ့ပတ်သက်ပြီးကျွန်တော်အများကြီးစမ်းဖို့လိုပါအောင်မယ်ဆိုတော့ review လေးလည်းလုပ်ဖို့ရှိပါတယ်အဲ့တော့ဒီကောင်နဲ့ပတ်သက်ပြီးတော့ဗာသိကျင်လဲအသေးသိကျင်တာဘာညာရှိရင်လည်းကျွန်တော် comment box မှာဝင်ပြီးတော့မေးသွားလို့ရပါတယ်ကျွန်တော်လက်စမ်းနေအချိန်အတွင်းမှာကျွန်တော်အဲ့လိုလာမေးတဲ့ဟာလေးကိုလည်းထည့်ပြီးတော့စမ်းပေးသွားပါမယ်လို့ပြောရင်အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုကိုကျွန်တော် YouTube မှာကြိုပြီးဆော့ပြီးတင်နေရှိပါတယ်ကြိုပြီးဆော့ပြီးကြည့်ကြတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို subscribe လုပ်ပြီးလေး on ထားပေးဖို့လည်းဒီနေ့ကနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်ဗျ